ဒီလိုရတဲ့အကြောင်းအရာဒီနိုင်ငံတော်ကနေထောက်ပံ့တဲ့ဒီအခြေခံကွန်ပစီ၅မျိုးကိုဟိုပါဒီအခြေခံလူတန်းသားဖြစ်တဲ့အဲဒီဆင်းရဲနှမတဲ့လူတွေကိုဥတည်ပြီးတော့ပေးဝေတယ်ပြောတာအဲ့မှာဆန်ငါဖြစ်ပြီးပါမယ်နောက်ဆင်း50တာဆာ50တာရေတက်တော့တပိတ်တာပေးတပိတ်တာအခြေခံကွန်ပစီ၅မျိုးကိုဝေပေးပါကျွန်တော်တို့အခုဒေါနာဘာအခွက်55 76ဒူကြီး108ဦးဝေပေးနေတာဖြစ်ပါတယ်။ကျွန်တော်ကိုဗစ် 19 ကိုဆက်ရောက်လာဖြစ်ပေါ်နေတဲ့ဆင်းရဲကျွန်တော် home stay နေထိုင်ထားတဲ့အတိုင်းတာအတွင်းမှာဒီအခြေခံလူတန်းသားတွေအနေနဲ့ဟိုဖက်တလန်ကနေပြီးတော့ဖန်နဲ့ရိတ်ကအတွက်အထောက်အကူပြုအောင်လို့ဒါနိုင်ငံတော်ကနေပြီးတော့ထောက်ပံ့ပေးတာဖြစ်ပါတယ်။ဟောနာပါဗျာ။ဘုလိုရှားဖွေရဖြစ်ခဲ့တာ။စာတောက်ကိုဆက်ပြီးဟောနာအဲ့ဒါလည်းဓာတ်ပုံတွေအခြေခံဓာတ်ပုံတွေအသက်ရှင်နေချောင်းဖြစ်ပြီးတော့စားရေးတောက်တာရှားဖွေရတာတော့နည်းနည်းကျေးတာပေါ့။အလုံးလုံးအကုန်လုံးကညတ်တန်တော်လို့ဖြစ်သွားတယ်ဆို။ငါလည်းမတတ်နိုင်ဘူးဒီဘဝအနေနဲ့။စင်တော့ပြီးကောင်းမှာပါ။ဒါကြီးကဒါစီအင်းဆိုတော့ပြီးကောင်းမှာ။ဘုံရောဂါတွေညတ်တန်တယ်။ဘေးအတီဘာတွေညတ်တော့မှာ။ကောင်းတာเนาะအော်ကျွတ်တနာပေါ့ရှင်ခုလိုပေးတာတော့ခုနေကမှာတော့တော့ကြက်တဲ့နေကြတာလူတိုင်းอ่ะလေတော့ဘယ်ရမန်းလည်းမသိသေးတော့ဆန်လေးကတော့ရှိထားမှာဖြစ်မှာဆိုတော့လေဒီကိစ္စကပေးရတာကြတော့ဘာလို့ဝမ်းသာတာတော့เนาะကျေးဇူးပြုတင်ရတာပေါ့ရှင်ဒီခါလေးတော့မပေးဒီနေ့တော့မကြုံဘူးရှင်ဒီတစ်ခါပဲကြုံဘူးလားပါနောက်တော့ဒီလိုယောဂဝေဒနာပြန်လဲခုတစ်ခါပဲဖြစ်ဘူးလားဆိုတော့လေဒီမှာတော့လည်းမကြုံဘူးပါတော့ဒီကိစ္စကအခုလောလောဆယ်ကတော့တရက်50ရက်ပဲရှိသေးတော့နည်းနည်းတော်သေးတော့ပေါ့နောက်ကတဖြည်းဖြည်းနဲ့ဆိုတော့ကျမတို့ရှိရလေးလည်းကုန်ကုန်ပါဘူးပဲရှိပါရှိပါခုလိုလေးပေးတဲ့ခါကျတော့စံလေးရှိတယ်ဆိုတော့ဗာပြောပြောတော့လူတွေရတယ်ကျမတို့မြန်မာပြည်သူပြည်သားတွေကစံထမင်းမဆကြဆိုတော့လေစံလေးရှိတော့အဆင်ပြေပေါ့စံနဲ့စီနဲ့ရှိရင်ကိုဗာပြောပြောအားလုံးကအဆင်ပြေကြတာပေါ့နော်ဗာနဲ့စားစံမရှိရင်ကျတော့ပို့ပြီးခက်ခဲတာပေါ့နော်တရားကျင်းတယ်ဗျာခင်ဗျားတို့က